ကောစာတက်ကြေထောင်း 3 မတ္တဆေငါမင်္ဂလာလန်းနေကွယ်လွန်သူမိခင်ကြီးဒေါ်လာရင်နဲ့ခမွန်းဖြစ်သူဥမ္မုံလေးတို့အားယေစုရဲ့တော်စောစောထေမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်အာနာပါနတတိတုအနှစ်ချုပ်တရားဒေသနာတော်ဒီကနေ့ညတစ်ပါးသဘေခန္ဓာကိုရှေဖုန်းတော်သခင်ရှင်တော်မြတ်ဖရာ၏ มหากรุณากองค์ผู้อายุอยู่กาติจุภะสออัตโตวรรณนาปนามะอาทิตะกาถาโหยุสุปูโซจิภิสันติญญายะอะยอกัปปะโกติหิปิยะปะเมยังกาลังกรณโตติทุกขะราณิเขรังกะโดโลกะหิตายานาโทนะโมมะการุณิกัตตะตัตตะ ယောနာထောဝိနိယမြာစွာအတ္တဝါဤချမ်းသာစီးပွားလိုလာတောင်းတအကုန်ပေါင်းခါသည်ဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအယေအတွက်အသင်္ချာတို့ဖြင့်တော်လဲအဘယ်မယံရစ်တဲ့တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသော ကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စာသက်ချေလက်အင်္ကာမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ငင်းကြီးဟုကျက်တိထဝဲငါသွဲအစုအလုံးခဲ့ရင်တော်မူရုကို ကရုဏာဘုရားဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်ပေခေရန်လက်ချင်းမြတ်လုံးအသက်ဆုံးတည်းရဲ့နှလုံးစေဝံကိုရောဤပင်မင်းသို့ကတောဘဝတဏ္ဍံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တသတ္တဝါများယင်ဝဲတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသော ตถาณฑทวินิยามญาสวาตัตตวาอิฉันทาสีปาลุลาตองตะอกุมปองคาทะภิญนาถามีญาทุศีลอมยะพะยาอานะโมยุติปองเปาะมังโกลยอภิกระโยโจสิกขุจินติอัตถเวเวตุสินสิมะตุยผิดบาสีตะรี อานาปานัตติตุอนิจโจพระมเหสวรพระองค์ฮอดจารอมุเกเรอานาปานัตติภาวนาเนี่ยปัตตะละเตตุฏฐันนี่ตรงเมียๆสิได้เทมดิตุฏฐันมาอตอเลปิปิสงสงเมสวรพระองค์ก็ฮอดทาอานาปานัตติตุลุสมปิ มิสิมะนิเกอุปริปันนตะปาลีโตมาปาศีเดดีตุฏฐันโชเชคันพี่တော့ဘုန်းကြီးတို့ဟောမှာ
เอออานาปานสติตုပ်ဆိုတဲ့နာမည်နဲ့ဟောထားတာတာယုတ်တဏိကမှာလည်းပဲအာနာပါနစတိတန်ယုတ်ဆိုပြီးတော့အာနာပါနစတိဘာဝနာနဲ့ပတ်သက်တဲ့တုတ်တန်ဒီတော်တော်များများရှိတယ်ပေါ့အဲ့ဒီထဲမှာထူးခြားပြီးတော့ပြည့်ပြည့်စုံတဲ့အာနာပါနစတိအထုပ်ပုံအထုပ်နည်းကိုဒီတုတ်တန်မှာမြတ်စွာဘုရားရှင်းလင်းဟောကြားထားတာဖြစ်တော့အတိပ္ပယ်အားဖြင့်တော့အခြားတုတ်တန်တွေလည်းပဲ ဒီအာနာပါနစတိတုတ်တန်တွေထဲမှာအကျုံးဝင်သွားမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီတုတ်ကိုကြာကြာနာနာနားထားလို့ရှင်အာနာပါနစတိတုတ်နဲ့ပတ်သက်တဲ့ဒီခြင်းစင်တွေအာနာပါနစတိဘာဝနာနဲ့ပတ်သက်တဲ့ခြင်းစင်တွေဟာအတော်ကလေးပြည့်ပြည့်စုံစုံသိရမှာလို့ဒီလိုမျှော်လင့်ထားတာဖြစ်ပါတယ်။ အဲ့တော့ဒီအာနာပါနစတိသုံးဆိုတာမြစီမဏိကေမှာလာတာမဟုတ်ဒီသုတ်တံမှာမြတ်စွာဘုရားသခင်ကိုရောမြတ်ကဒီအာနာပါနစတိဘာဝနာကိုမဟောချမီရှေ့ပိုင်းမှာဒီသုတ်တံကိုဖော်ပြထားတဲ့ချက်တရားလည်းဗုဒ္ဓဘာသာစိတ်ဝင်စားစရာကောင်းတယ်လို့ပြောအာနာတပါနစတိဘာဝနာလို့ဆိုတာတော့ဘုရားမြတ်စွာရဲ့သာသနာတော်မှာ အင်္ဂမထင်ရှားတဲ့တမထန်းနဲ့လည်းသက်ဆိုင်တဲ့ဝိပဿနာနဲ့လည်းသက်ဆိုင်တဲ့ကမ္မထန်တစ်ခုပဲတကယ်ကိုထူးချွန်ထက်မြက်တဲ့ပုဂ္ဂိုလ်တွေမှပေါ့ရောက်အောင်မြင်အောင်လုပ်နိုင်တဲ့ကမ္မထန်နည်းစနစ်တစ်ခုပဲဆိုရမယ်ဆိုရင်ဘုရားအလောင်းတော်ဟာဒီအာနာပါနတ္တိကမ္မထန်ကိုအထုတ်ပြီးတော့ဘုရားဖြစ်သူရောက်သွားတာကမ္မထန်40ကဘာကမ္မထာနဲ့ပွားပြီးတော့ဖျားဖြစ်တယ်လဲဆိုရင်ဒီအာနာပါနစတိကမ္မထာပွားတယ်လို့ပဲဒီလိုပြောအဲ့ဒါကြောင့်မလို့ဒီကမ္မထာဟာလူချိုက်များပြီးတော့ခေတ်စားနေပြီမဲ့လို့ဟိုတမ္မာပုဂ္ဂိုလ်တွေအောင်မြင်နိုင်တဲ့အနေထားတော့မရှိဘူးလို့ဒီလိုဆိုရမှာပါကျိုးစားအထုတ်တဲ့ပုဂ္ဂိုလ်တွေအတွက်ယောက်များစွာအကျိုးရှိတာတော့သိကြတယ်ပေါ့အတော်ကျိုးစားရမယ်ဒီခြင်းစဉ်တစ်ခုပဲပေါ့ သို့သောကမ္မထာအာယုံကိုရှည်ရှည်ဝေးဝေးလိုက်လံရှာဖွေเสียရမလိုပဲနဲ့ထွက်လေဝင်လေကိုအခြေပြုတဲ့တတိတွေတမာတိတွေကောင်းလာတဲ့အခါမှာအစဉ်စဉ်ဝိပဿနာပညာရက်တွေတိုးတက်ပွားများလာပြီးတော့နောက်ဆုံးမှာမဲ့ဖို့နိဗ္ဗာန်ဆိုတာကိုတွေ့ရှိသွားနိုင်တဲ့ဒီကမ္မထာ၄၀တစ်ခု ဒီကနေ့ခေတ်မှာအာနာပါနကိုလူချိုက်များနေတာဘာဖြစ်လို့တော့လို့ဆိုလူချိုက်များနေခြင်းရဲ့အကြောင်းကိုတခြားအကြောင်းတွေလည်းရှင်းကောင်းရှင်းမှာပေါ့လူချိုက်များခြင်းအကြောင်းကတော့အာနာပါနာကျမ်းမာရေးအတွက်လည်းအကျိုးပြုတယ်အသက်ကိုမှန်မှန်ရှုသိမ်းရှုထုတ်လုပ်ခြင်းဖြင့်လည်းကျမ်းမာရေးအတွက်အထောက်အကူပြုတယ် နောက်တစ်ဖက်ကလည်းပဲမြတ်စွာဘုရားဟောကြားထားတဲ့ခြင်းစင်တွေကိုလည်းပဲဒီအာနာပါနစတိရနေချုပ်မိငုံမိသွားအာနာပါနစတိဘာဝနာကိုပွားများအထုတ်ခြင်းဖြင့်တတိပဋ္ဌာန်၄ပါးကိုလည်းပွားများအထုတ်ပြီးသားဖြစ်တယ်။တမ္ပပဋ္ဌာန်တရား၄ပါးအဋ္ဌိပတ်၄ပါးအိန္ဒြေဘုဖုစင်မက္ခင်ဆိုတာတွေလည်းပွားများအထုတ်ပြီးသားဖြစ်သွား တတိပဋ္ဌာန်ပွားလိုက်တာနဲ့ဘုဇင်ခုနှစ်ပါးနဲ့ပွားပြီးသားဖြစ်သွားတယ်ဘုဇင်ခုနှစ်ပါးပွားလိုက်တာနဲ့မက်ဖို့နိဗ္ဗာန်လို့ဆိုတယ်ဝိဇ္ဇာနဲ့ဝိမု ക്തി မက်နဲ့ဖို့လို့ဆိုတယ်ဝိဇ္ဇာနဲ့ဝိမု ക്തി ဒီတရားတို့တရားမြတ်နှစ်ခုကိုလည်းဆက်ရောက်ပြီးတော့မျက်မှောက်ပြုနိုင်တယ်လို့ဆိုတာအာနာပါနစတိကမ္မထာရဲ့အကျိုးကျေးဇူးတွေကိုတော့မြတ်စွာဘုရားဟောထားတာရှိတယ် တခြားကမ္မထာတွေမှာလည်းဆိုင်းရဆိုင်းရအကျိုးကျေးဇူးတွေမရှိဘူးမဟုတ်ရှိတယ်အလုံးမှာလည်းအကျိုးကျေးဇူးတွေရှိကြတာသို့တော့ဒီကမ္မထာဟာလူခန္ဓာကိုယ်မှာလူတွေမှာ 24နှစ်အသက်ရှူသွင်းရှူထုတ်လုပ်နေကြတာဖြစ်နေတော့ကိုယ်နဲ့နီးလျက်တဲ့နဲ့တတိမထာမိတဲ့အာယုံလည်းဖြစ်တယ်ပေါ့နော်
ลูกไร้ลูกไร้หาณสะเลนัยอัตถชุยัดตัวได้รู้ไม่ใช่ยัดตัวเองเลยตีมาไปบ่ยัดตัวเราไม่ใช่เว้นเนี่ยณสะเลนัยอัตถชุตัวนี้เลยใช้ทุกนี้เลยสุรากูตติธรรมีดาไม่ได้มาเนี่ยบ่กายันเนี่ยสัสสะปิรติชุเจนใช้ทุกเจนเลยสุดเลยที่ทั้งเลวเลยมีมีรอยนาดีบ่ อาจจะเสียมุดเลยเลี้ยงเลี้ยงเลยลูกเป็นนี่เลยบ่มาจูมยาตะคุจูมยาสุระตัดดีเลยตมารีเลยวิริยาเลยปัญญาเลยทุกเรื่องเราเอาสุระจิตสันเนี่ยจิตจิตสังยามะนิสเนติอยู่ที่กรรมธรรมะเช่นเช่นเรื่องหัวใจธาระสุระหลังเลสเวนจ้าเจ้าก่อนเลยหลังเลสเทียนชาเรลูกเปล่าตัวเดียว อนาปานะตัดดีสุดละไม่ทำตัดดีก้าวมือหรอกลวดที่กรรมธรรมะอนาปานะกรรมธรรมะหลุดเลยไม่เปลี่ยวไปเนี่ยตัวบุรุษนุตรีธรรมะนุตรีตังานุตรีรู้ลูกแต่แกกูลินเนี่ยเด็กปรมาจารย์ยาริบเชลูเอริมาตัดดีแท้ทารที่อนาปานะจารอปรมาจารย์มาหูปัญญาพิเศษไม่รู้ ธรรมชาติเช่นเช่นเมื่อสุ่ยอาณาบรรณาอุปยัญญ์ลุ่นเลยขอเลยวิปัสสนาเช่นเช่นเนี่ยตอนเมื่อสุ่ยวายโยธาโกอายุเบียนอปรมาพิษณัยเนี่ยป้องแต่ตอนอาณาบรรณาสุดเลยปัญญ์ป้องมาที่ตัดดีเลยอะเชื่อใจผู้เอรันลู่เชื่อใจบีโรอาทุเดนี่ยามาที่ทั้งเลวเลยเลยอะตมารีก้าวลาเลยเลยเนียนตาตัวเลยเลยตมารีก้าวลาเลยเนียนตาตัวเลย แต่ช้ากรรมฐานนี่เนี่ยมันดูร่างอะไรเช่นแต่ช้ากรรมฐานนี่ก็จ้าจ้าชูเลลีปูบีโรเทียนยันลาเลลีเทียนดาลาเลลีจ้าจ้าชูเลลีเทียนดาลาเลลีที่กรรมฐานก็อารมณ์มาวุตมารียาลาเลลีจ้าจ้าชูเลลีเนียนตาตัวเลลีเนียนตาตัวเดลิที่รู้เช่นนั้นอารมณ์เช่นเดียกันจ้ารู้เอ็มทำมาชิมาเรตติชิบุลูเรอันนั้นว่าสโลเชนอายุห้าพันต่อหน้าเนี่ยกูกู แต่ชูนี่มันไม่ดีแล้วที่กรรมฐานอายุนึกคือว่ากูเย่อดีเนี่ยเสียอายุมีเงินงานได้บีรถพิจารณาเดี๋ยวพิจารณาอะไรเลยไม่ใช่สิแต่จะบอกว่าอนาบันนัตติกรรมฐานแต่ช้ากรรมฐานเนี่ยมันดูปูปูเทียนชาลารามโอเพนเนี่ยปูปูบีรถเต็มมวยตัวเลยเต็มมวยตัวเลยเอริเต็มมวยตัวเดียวแต่ที่แต่ที่เรื่องตมารีเรื่องปัญญาเรื่องอะไรเว้ย อายุก็เต็มวัยตัวเรนเอามาไล่ปีแล้วสมิกายมิชินิบุโลอัตตาแต่จะบอกว่าตามันตัดดีเนี่ยที่อนาปานะอัตถุลมยาโอ้ยตามันจูซาอัตถุมุวิริยะเนี่ยแหละที่กรรมฐานของอัตถุลมยาโอ้ยตามันตมารีเนี่ยแหละเช่นไรแต่จะบอก ทุชาเรตติทุชาเรลงลาวิริยะทุชาเรตมารีสวาอารีเนี่ยด่าเลยฮอริอานาบันนัตติกรรมฐานเยอายุงูไปไม่แน่แน่ตีไหนเนี่ยลูกเจ้าสูระเนาะอีเดจะมาลูกทีนี้ปัตมาบ่ายนี่เนี่ยที่อานาบันนัตติตุพระสีทาบุเชิงานเลยนี่คือเบียบยามาสวยสีใบมา ยศวิญญาณที่อนาบันนัตติบาวนากรรมฐานที่ตุ๊ดังกูมหัศจรรย์ที่พี่ไปยึดติดกูชีบีโร่ยศวิญญาณอาญาไม่ได้มาชินดูเรื่องอะไรกูเปล่าเลยยานี่ฮะยศวิญญาณเชื่อมาที่อารุติยามยันดียาบีโร่อันนั้นกูยึดติดติดมวยบีโร่อันนั้นกูยึดติดเอเนียเชนีพิบีโร่ แต่แกกูจินยูเสียอัตเป็นตระหนี่ยูชินี่เด็กกันยศวิญญาณกูแรงกว่าจินยูใช้ปอกหลาดตะปองเอรุลูอายามุพิลลาเด็กกันมาที่พี่ตัดเทมาป่าวเวนเน่ปกุรีจีด้วยริกุยศวิญญาณกูแรงยานี่กูทบพบเยอะเชื่อไหมเอรุทบพบเยอะบีโร่ที่ปกุรีจินนี่เด็กกันมาท่านอาณาบันนักกันมาท่านตะคู่เรามาหูแต่ช้ากันมาท่านสันนิมิวเล ที่ปกุริเจียมบีโร่คู่ลูกเชนีเกาหลีอยู่ยาชินีเรศุราโกทบพบยาปีเดนนอม
di anabanada di kemetangu. Tolata seduka, tolata kaduka, sorry. Legu legu si, sechaku, point sechaku ne, nyasabya di anabanada di atobun atob legu, pibi sunsu di dodama hoda. Mada ribra na doma doma be, telo pibi sunsu mahop. Era mada ribra na doma di pertama stroke kalau kayak biasa apa ya hoda, pertama legu be, tiga legu be hore, tuga legu tersung legu tersung, lemio si stroke kalau lemio, stroke kalau lemio solo, ana mana ne pada deh cincin ya, secara khusi deh lo telo solo ramo, eri mah pertama stroke kalau cemong jeni, tudi ya legu stroke jengop jemong jeni tadi ya stroke lemio jemong jeni ne pensama stroke stroke ta stroke lemio jemong jeni so pi lo 16 myo ti ya yasa bya khwe cha pi lo anapana ne patatta pi pi song song di thoda ma ho pyo tha la che ba ne sat sat bi ho ron so lo shin anapana tadi bhavana o pwa lo shin belo ajo jesus ri ya de so da Hobiro, ana wana tadi bawa na bawa jemfi, tadi bira liwa le bawa bi pi de sure shura, tadi bira nde ya liwa bawa lo shi, posen kono bawa le bawa bi pi de sure tabo, posen kono bawa bawa lo shi, wisa wimo di sure, mene fu halewe, omye bawa yo bi pi de sure, di che de u, di do dama hobiro tara pi de bo, ero shi bai ma, ero dama, peya kuro rei. Janori poma lon chinyu sai chinyu sai de ne yasa ya hwa cha tha da phit de po ero di kini shi bai ma anabana a chang ko ma ho di be ne di tautan ye shi bai ane tha de khu ko pho pyo nau ye de ja do anabana chin sin yasa ya hwa cha tha de di tauk ko che khan pi do a cha ma te mat thai tha le de Widow di me kwen soro, widow di me malare kwen so chadiru, anabana dore tayo malare di tema babare chadiru, aninge pseswe biro di anabana dore tautan, ko anichok nene homa pseba, anichok lo so lai dapse, di accent tok biro horaso, accent so anabana dore tautaso, anichok de lo soro. สกะลุงนี่อกုံปิ๊บๆส่งๆเนาะดิเทมาปาจะมาปาไม่ป้องนะตลอดลุยอธิกฉะกะเลนี่ปาต่อเนาะ Lila tonga de kama jaro, anabana da di toko, lila tonga chen sore kongsi ne hora, era jaro, anabana da di toko, koye shuro amiene lila ra tonga piara, tini tima home anabana da di ane chosura, lila tonga piara miu di kama tawe ne, ane tara bayu di kama tawe ro home halo dero sonore po, no, ro tonga de kuma. ဖြစ်ပေါ်လာပုံနိဒန်းဆိုတာရှိရတယ်။ကဲတုတ်တံပဲဖြစ်ဖြစ်ဒီတုတ်တံကဘာကြောင့်ဖြစ်ပေါ်လာတယ်လဲဆိုတဲ့အခြေခံနိဒန်းလေးတွေနိဒန်းဆိုတာ เวสเสปี้ท่าได้ไอ้พ่อนี่တော့ရှေ့ပိုင်းမှာဒီတုတ်တံဘယ်လိုပေါ်လာတာတော့ဘယ်နေ့ဘယ်ရက်မှာပေါ်လာတာတော့အဲ့ဒါမှထူးခြားတာတော့ဒီတုတ်တံဟောတဲ့နေ့ဟာဟိုယက်တာလကိုကောင်းကောင်းသိရတယ်လနဲ့ရက်ကိုကောင်းကောင်းသိရခုနှစ်တာမသိတာเนาะဘယ်ခုနှစ်မှာဟောတယ်ဆိုတာတော့ဘယ်နှစ်ခုနှစ်မှာဟောတယ်ဆိုတာတော့အတိအကျမသားထားတာမရှိဘူးသို့တော့ဘယ်လဘယ်ရက်မှာဟောတယ်ဆိုတာဒီတုတ်တံမှာအတိအက
ตะคาเตียนจ้ะတော့ปิริกะ 3 หมู่มาเถิดุปาฤษะอี้อี้ไม่ป่าวตะไมเลลาได้ปกุฤดด้วยတော့ทิกะอี้ป่าได้ป่าวเตยาโกเลลาได้ปกุฤดด้วยจ้ะတော့ดาริยะดาริมัดนี่เลยสิไม่ซ้องน่ะดาริมัดเช่นอย่างเลยโลบะโรธะโมหะเกิดมาบ่ฮู้บ่ฮู้ดีด้วยจ้ะเอริลูสโรรีโดเถิดุนอกคันแบ็คกราวด์โนสว่าดิโหติเมียนๆซะๆเชิงกงคันพี่တော့บ่เปียวตุ๊ดตันได้มาเนาะ เออเวลาตีขึ้นโลษิยเนาะตะคาเตียนจ้ะတော့ဖြည့်ဖြည့်ဝဝမတိရတာအားမလို့အားမရတော့ဖြစ်တယ်အဲ့ဒါမတိရတာလဲအထုပ္ပတ္တိနဲ့တမိုင်းကြောင်းမတိရတာပဲရှိတယ်တရားအနှစ်သာရပိုင်းကတော့မလွတ်မသွားအကယ်၍သာအဲ့ဒီဘက်ကိုဦးစားပေးပြီးတော့မှတ်တမ်းတင်မယ်ဆိုလို့ရှိရင်အနှစ်သာရပိုင်းนี่ယော့သွားနိုင်တယ်ပေါ့မှန်ပါဗျာရှိမယ်ဆိုရင်အနှစ်သာရပို့ပြီးတော့တန်ဖို့ရှိတယ်ဒါကြောင့်မို့ရှေ့ပိုင်
ตัสสกะปรปัยจีเนี่ยเมษวะพะยาเบคาตุ้ยตะเลเลยส่วนพุทธวินผัจจิยองเนี่ยไม่ติดอ่ะสีนัฏฐปกาตะนีโรเนี่ยปามาเวพุทธวินนี่เรเลยปาราเวยัสสวะพะยาเนี่ยตัดต่อหาเนาะ တွေ့လို့ရတယ်ကြည့်လို့ရတာလေးတွေရှိတယ်တချို့ခံမှန်းလို့ရတာလေးတခုရှိတယ်ဆိုပါစို့မြတ်စွာဘုရားသခင်ကိုရောမြတ်ဒီတစ္ဆကပြပိုက်ကြီးနဲ့တွေ့ပြီတစ္ဆကကမြတ်စွာဘုရားကိုလာပြီးဝါရပြိုင်တာမြတ်စွာဘုရားတက်တော့ဘယ်လောက်ရှိပြီလဲနောက်ဒေဝရကမြတ်စွာဘုရားကိုဆန့်ကျင်ပြီးတော့နော် สุลัตติสกะตุฏฐังฉิไล่ไปสุดะคาจารอเตลอนซะผิดเสียลีบาด้วยตรงซอยัสสะพะยังกะติสสกะปรปัยจีโกเปลี่ยนไปแล้วเมฆงทุบเตะแท้มั้ยติสสกะปรปัยกะเปล่าเลยรูปันอัตตะเวรณะอัตตะโยคะอัตตะลุสุรยัสสะพะยังกะตู้เปลี่ยนเมฆะเมฆงเนี่ยมาบาปาล่ะตรงซอเมยุเวรณะติญญะติงกะเราอัตตะลุเปล่าจินน่ะล่ะลุสุร ဟုတ်ပါတယ်သူလည်းပြောတယ်ဒီပြိဿကြီးလည်းပြောတယ်ပေါ့အဲ့ဒီအချိန်မှာမြတ်စွာဘုရားဘာပြန်မေးတယ်ဆိုလို့ရှင်အေးကောသလတိုင်းကိုအစိုးရတဲ့ကောသလမင်းကြီးသူ့နိုင်ငံမှာသူเนาะသူ့နိုင်ငံမှာသူရာဇဝမှုကျွလွန်တဲ့ပုဂ္ဂိုလ်တွေကိုအပြစ်ပေးနိုင်ခွင့်ရှိတယ်လို့မင်းရဲ့ခန္ဓာကိုယ်ပေါ်မှာမင်းအဲ့လိုအုပ်ချုပ်နိုင်ရလားလို့မေးတဲ့မိခွန်းလေးမှာဘာမေးလိုက်တုံးဆိုမြတ်စွာဘု
ตะเมนเล่แท้มาญัสสวะพะยาเนี่ยติสกะตุ่ยเลยรู้สึกเออแล้วสาธุตะเมนนั่นเด็ดถ้าตะคาเปลี่ยนชาจี้ไล่ได้อาการจ้ะรู้สึกญัสสวะพะยาตะโด 베미다라나메네မတော့မနေသာဒတ္တနာမည်ပြောတော့တတ်တော်ခုနှစ်ဆက်နှစ်နှစ်နောက်ပိုင်းမှာတစ္ဆကနဲ့တွေ့တယ်လို့ဘုန်းကြီးတို့တွေအစဉ်အတိုင်းမှတ်မှတ်ဆိုရင်မှတ်လို့ရတယ်ပေါ့အဲ့ဒီစကားနဲ့ဒါဖရာနဲ့တစ္ဆကတွေ့တဲ့အချိန်ဆိုတာမှတ်သားလို့ရတယ်ပေါ့ဒီလိုဆိုလို့တာနော်တခါရှင်အနန္ဒမထေရမြတ်ကမြတ်စွာဘုရားရဲ့အလုပ်ကျွေးရာထူးရတယ်ဆိုတာသူကမြတ်စွာဘုရားကိုသူလုပ်ကျွေးပြ
ตะดอ 80
ดิโลสุลุระบ่เนาะเออดิโลพะย่ะเยอาจารย์โอ้ตะกระเสนเนี่ยเลล่าจี้ขึ้นมาสุ้ยตะชู่กิสสะเลียะปอลุยะดีเลยดิโลบอกอะกูดิตุฏฐันมาจ้ะรอเป็นนคุเนี่ยหลุรอมะปาวุโตดอดิตุฏฐันเนี่ยมายัสสะพะย่ะเยตะเก้เทมปอจ่อจ้ะเดดิตาวกะจี้ดิฮะปิปิสงสงชื่อนี่ดีเลยเฉย เอ็มดามาปิปิสงสงชื่อนี่ดีเลยเฉยซอยัสสะพะยะตัดต่อหาไอ้ไอ้เฉยมาตัดต่องาเสปะวันฉินเราไปผิดเราสิตีเลยอณีฐานะคุสุบาสุยัสสะพะยะก็30งาเนี่ย30งาเนี่ยแท้โหอเนนะเสแท้ไล่ได้กะบลาผิดตัวงาเสอะไรเฉยไปมาผิดเลยดูดิโลบอกเลยยัสสะพะยะตัดต่องาเสงาเนี่ยงาเสงาเนี่ยกูปฐมะบอดี้ลูกดิโลขอราโห ปฐมอเนก20ไอ้อเนก20ด้วยมาตาธนาတော်ဟာတကယ်ကိုตาธนาเนี่ยပြောမယ်ဆိုလို့ရှင်เนาะခုခေတ်စကားเนี่ยပြောရင်ရွှေခက်လို့ပြောเนาะตาธนาဟာဖိတ်ဖိတ်တောက်ပြီးတော့တကယ်ကိုရသော်ဘုရားရဲ့တပည့်သားတော်ဝကရီဟာစိတ်တိုင်းချရသော်ဘုရားဆုံးမဩဝါဒပေးတဲ့အတိုင်းလိုက်နာကြတဲ့အချိန်ပိုင်းလို့ဒီလိုပြောလို့ရတယ်အเนก20နောက်ပိုင်းတဖရာတက်တော်90နှစ်ရဲ့နောက်ပိုင်းရောက်တဲ့အခါကျ ทะซะทะซะอยู่ยืนล่ะในตบอดิปอล่ะกูรอดิเด้มาเลยเวตังการิเด้มาเลยเวพระยาสกานามถองนาริโตอุบริพอเพ็ดทาริโตเนเนต้องญานนาริซูว่าดาริปอล่ะไม่ปอหมดปอนี่ล่ะวินีไตกะบุดิปัญญัตลาอะเด้นอกไปมาอจีเจตาธนาโรมาดิอัพพุทธะหลุขอเด้ดิโหกุชิ่เป็ดเด้ปกโกริยา ชูๆปอล่ะโหน้าปอล่ะไล่ตะบ้าปอล่ะนะบ้าปอล่ะไล่ปอเอ็นอ้าတော့မကောင်းသေးဘူးပေါ်လာတော့ပေါ်နေတယ်အဲ့လိုပေါ်လာလို့ဝီနီစီကံချက်တွေပြညာပြညာပြီးတော့ထိမ့်သိမ့်ခဲ့ရတဲ့ဟာဒီနောက်ပိုင်းမှာအဲ့ဒါလိုဖြစ်တယ်ရှေ့ပိုင်းမှာကအဲ့ဒါလိုမဟုတ်ဘူးမြတ်စွာဘုရားသာသနာဝင်လာတကယ်တရားတရားတွေနဲ့ဝင်လာပြီဖရာတရားဟောတဲ့အခါမှာပုရုဇဉ်ဘဝကလွန်မြောက်ပြီးတော့တကယ်အရိယသူတော်စ
Dilo solura, no? Era lu ni tamio shide po. Era gudi ana wana tadi taudama. Nyaswa biaha eri che. So wazo tado ngase pawon che ma. Dilo biolo ya. Tawati miu. Era tawati gu. Nyaswa bia chuare che nunga. Ngedi re lu biolo. Aku tren tau na pofa yu chongso. Pofa yu chonga nau bai ma sauda. Siruan jangga ayen saura, ero bapa yang jang pola re tamai jangga, doroli nau cara lupio apa, siruan jang pobi doroli nau cama bapa yang jang pola, di bapa yang jang sedaga, di piatu nade kuat sara lupio apa, piatu naga ro, hulu piatu naji ro mahu, bahasa daronzo, wita kaya jomma ga, wita kaya mahalada dansaji, mejang yete piatu nama. Eri ani bapa yang jumpa setara. Mangga, wita kaga, kan ada ku tuat deta. Jauh lara mau, todo deh bang boguri ya, seita. Lupa ama, kan ada tuat deta dole, tu seima. Piyadi ada ngapa ku seka nyet mera. Eri lu deh yang ani biro, cinya rane deh biaya ne. Piyadi jauh tuah me, piyasi tuah me suri seika tak harap sete. Pilara eh kajaro. Tuah kanari puan ini puasa ini terdesu no tu boleh re wujudnya seni suri beramyari ne dekayu cakap beramyari ne alon lirik no jernari si cedhar mahalada sore dasaji sendang dasaji gua biro suciun dasaji em nama lima no kuki mewah biri tuah wana mau eram mewah sen putu amat kahre wida kahwalu wada rono so tuah semiao ngaji ah saunai ne. Semua ngaji artian tu enam dama kau ne. Jangan bokor isu ini. Kulu seni yeranari si cebiru. Awak jadi kulu kamu ni sucalan puan doa mabeh tejar. Ero lu lilan ne cawatan bermiari ne dasar sendare boyong sura. Jangan taman bokor mohon mohon. Mewah miri deh ma. Pialer tegarang tungau pemohon ne diuaga. No. Pasang silu wujen on wulu miahu lilu. Dulu solora, macam mana? No, macam mana?
Eri woyo ni wopi ra tu a bwene bwene ra intu a bi pea chong tua me sore ka ti a wo chi ne chong tua lo ma do bu chong tua lo ma do bu so bi ra eri wo chi u tok bi re ka ja ra ti a wo ku ma yu nai ne te nai na le be wita ka ne a ni ka ni re tu ye ho she ro ga a koro chong ma bo no tu ye a ni ka pyu su re a myo tamii ti yau phe kai nai ne จันทร์เนี่ยหลุดไปกันนะไม่ทันน่ะหมดที่ทุบจิ้วเอาเราที่เอาเลี้ยงน่ะเนี่ยป้อแกพระเจ้าจองตั๋วไปสุดแล้วค่ะดาญีก็ชุบชุบไปทุบแท้ๆแท้ไปแล้วยูๆโอวาสาเนี่ยพระเจ้าจองตั๋วพระสิยกไปได้ค่ะพระเตียฮอดาฤนานาไปจองเนี่ยมาสิได้ตังการฤแห่ปัดฉิบาโลรงบาโลรงนี่ไม่กล้าเนี่ยกรณีฤไปโลดาฤโอตัวผีเสร็จหลุดทั้งหมดไล่ฉิไปแล้วเปลี่ยนล่ะได้อาการจ้ะรอ เออเจ้าอุมาทายังไงเนี่ยเปลี่ยนอยู่แกมาไม่ดอกที่ทุอยู่เนี่ยမျိုးသမီးอ่ะไม่จ่ายเห็นไม่จ่ายเนี่ยတော့အပြင်ရောက်တဲ့အခါမှာဘယ်မလဲဆိုတော့အဲ့ကျတော့မေ့မေ့တဲ့အခါကျတော့ဒီလိုပဲတရားနာလာတဲ့ပုဂ္ဂိုလ်တွေမေ့တဲ့ပစ္စည်းတွေဆိုလို့ရှိရင်ရှင်းအနန္ဒကတိမ့်ထားရတယ်မပြောက်အောင်ဘုန်းကြီးတွေက ที่เยรณาฤทธิ์ไสณีชวยฤทธิ์เยรณาฤทธิ์หาเจ้าเนี่ยมาอะคุณโหลเตียนาเปยตัตติลาลุไม่จ่ายให้ถ้าสู้ไก่ง้องเนี่ยไอ้วินิสิกันมาป่าทีเพียงเฉยมาไม่กล้าไม่กล้าอยากไม่กล้าอยากเจ้าเนี่ยมาดการวะฤทธิ์ไม่จ่ายให้เดปัสสันทุเพဖြစ်สิเยรณาทุเพဖြစ်สิเนาะสิ่งแลก้าวสิ่งปัญญาสติဖြင့်อกုံลงไอ้อะไรนี่พุ่นนี่เนี่ยก้าวอยู่แล้วเต็มไปถ่าบ่รู้สู้เป็ดต่อมาสู้เออฌานนาแล้วดีมาละดะอทุจีโหตัว ရှင်အနန္ဒလည်းအမတမအားကောင်းလို့မနိုင်တာ။အာဒါကြီးတော့ဝိသခာအเจ้าမှာကြီးမေ့သွားပြီဆိုပြီးတော့ကောက်ပြီတနေရာမှာတိမ့်ပေးထားတယ်။အဲ့တော့မေ့တာတိတော့ပြန်ယူတဲ့အခါမှာဝိသခာကခေါင်းထဲမှာဘာပေါ်လာတော့ဆိုရင်ရှင်အနန္ဒကပစ္စည်းပြောက်တာတွေအများအားသိမ့်ထားလိမ့်ရှိတယ်ပေါ့။ငါရဲ့မဟာလဒ္ဒတန်းစာဒီအထုတ်လေရှင်အနန္ဒကသူ့ကိုယ်တိုင်ဂိုင်ပြီးတော့သိမ့်ထားပြီဆိုလို့ရှိရင်ဒါကြီး
ที่ทุกจีดกากาเนี่ยเสียนันนาเป็นโลกนี้บาดงเวมาลุงจ้องมาเนาะบามาตรงเวไอ้เราตรงเวนางาลุกไปไหมสุดที่ทุกจีโอไล่ยาวนอเลยดูมาเหมือนไหนมั้งเพราะฉะนั้นฉันได้เรียนเลยดูมาดูทุกจีว่าไหนนะโมฟูลีเจรนาเรนเนี่ยไอ้เราเหมือนไหนเนาะบาลเราสุดที่ว่าดูจังเวียร์เลยไอ้เราจังเวียร์ไปเราอย่างเราอย่าได้เป็นสันเนี่ยคนนั้นก็พบไปยังจ้องสาวท่าท่าวิดาค่ะพบไปยังจ้องพี่บอกละอากูมีสาวอย่าได้เก่งกูรู้มั้ยก็ไอ้เราพบไปยังจ้องมีการ
Habilu mikara madalu kora ronso, tamabara ma piotara, debe namiupo. Tuye yakoma pseteo, mikara da tejiga, mikai ya matalu, mikara madalu, tilu piotara. Tegeyaro, mikai ya tabi melu, hua ate chirele, kugara ate chile, mamaru, paparu, kora shira po. Ero, wita kaga, tuye yakoma dure ate chira po. อัตตะจี้တော့ဒီตะมี้ชွေมาကိုอเมยยาท้าเลยสู่ราหาตะเกยก็တော့ผิดไหนน่ะเกษามาบ่ဟုတ်ล่ะผิดไหนน่ะเกษามาบ่ဟုတ်ผู้อเมยยาบลาวเต็นๆผิดป่ะมะล่ะผิดป่ะจ๋าเส้นซาจี้ดาลิอเมยยาลุเปียวไปมั้ยลุอัตตะจี้เรลูกอ่ะดีหาโกที่ชွေมาเลโกอเมลุขอไปมั้ยลุอเมลุขอหินเต็นเตป่ะมะล่ะเสร็จแล้วผิดไหนล่ะผู้เนาะ တကယ်မိဂရမတာလို့နာမည်တွင်သွားတာဖြစ်နိုင်တာကတော့ဒီမိဂရတဲ့ထေကြီးကသူတို့ကအမျိုးရိုးလိုက်တယ်ရှေ့ကအိန္ဒိယနိုင်ငံနေမှာသူကအမျိုးလိုက်ပြီးတော့အနွယ်နာမည်တွေပေးလိရှိတယ်ဝိသခာရဲ့ပထမဆုံးသားကလေးကိုမိဂရလို့နာမည်ပေးထားတာ
Eri tali ye mi kem pelo du mi gara matalo tilo koralo daku ga sure. Era ga pobiro tabawane ta sai mo shire. Tabawane puja. Na wi ta ka ye ta ubisen daba shite de. Tugu mi ka sa la lo kore. Ji mi ka amyuri duro wa mi ka sura neve neme bire tu. Mi ka sa la sure tau dan daku shire. Eri mi ka sa la tau ma mi ka sa la sura padu ron so wi ta ka ye ta are. ธรรมดาอย่าติยะน่ะเนาะเออมีฆสรารีเนี่ยตลอดมาเลยมีฆตาลาឧបัติกามะโลสรဲတုတ်တန်တစ်ခုလည်းရှိတယ်ဒါလည်းဝိသခာရဲ့သမီးဖြစ်ကောင်းဖြစ်နေမှာမသိဘူးသူတို့အုပ်စုတွေကဖြစ်လောက်တယ်ပေါ့ဘာလို့လဲဆိုတော့ဒီအုပ်စုကြီးတစ်ခုလုံးမိဃမိဃနဲ့ခေါ်သွားတာဟုတ်သူကမိဃရတ္ထေကြီးရဲ့အမျိုးအုပ်စုတွေအကုန်လုံးကိုဒီမိဃဆိုတဲ့နာမည်နဲ့ပေးသွားတာဒီလိုဆိုလို့တာပေါ့เนาะအေးကောင်းပြီ ဒီဝိသခာစောက်ထားတဲ့အကြောင်းကိုမိခရမတုပါတာတာပါတာရဆိုတဲ့အခါမှာဘုန်းကြီးတို့မြန်မာလူမျိုးတွေကပါတာရကိုပြတ်တတ်လို့ပြန်လိုက်တဲ့အခါကျတော့ရွှေဒဂုံဘုရားပေါ်မှာရှိတဲ့အချွန်တက်တွေနဲ့ပြတ်တတ်တွေကိုအဲ့ဒါကိုသွားမြင်တယ်တကယ်တော့ပါတာတာဆိုတဲ့ပြတ်တတ်တိုက်အိမ်ကြီးတွေကိုပြောတာအိန္ဒိယနိုင်ငံမှာစောက်တဲ့တိုက်ကြီးတွေကိုပြောတာအဲ့ဒါကိုဆုလို့တယ်နော်အိန္ဒိယမှာစောက်တဲ့ တိုက်ကရုံးကြီးတွေကိုပြောတာခုခေတ်ဆောက်တဲ့ပုံစံမျိုးတွေအိန္ဒိယမှာရှိတယ်သို့တော်လည်းဗမာလူမျိုးတွေရဲ့မျက်စိထဲမှာပြတ်တတ်လို့ပြောလိုက်ရင်အချွန်တက်နဲ့အပေါ်မှာနော်ဘုံအစင်းစင်းနဲ့သွားတာဟုတ်ပဲဒီလိုပဲမျက်စိကမြင်းနေတော့တကယ်မိဂရမတာရဲ့ပြတ်တတ်ကအဲ့ဒါမျိုးကြီးဟုတ်ချင်မှာဟုတ်ပါလေမှန်ပါဗျာအဲ့တော့တိုက်အိမ်ပဲဖြစ်လိမ့်တိုက်တန်းရကြီးလူအကြီးကြီးဆောက်ထားတယ်အ
tangari ne tren tau ni de. Eri tren tau ni de kama. Tadi nyur labi ni nya. Pawarana piu de nya. Pawarana piu me nya. Biasa biya. Biasa bawa sembiro. Biga ramadu biasa gani sembiro. Luimbi ne kuma tai. Tangari alamale eri luimbi ma labiro. Biasa biya gu jempa piro tai nya re. Eri ma. ญาติสาวพญาตระหนตုံးนี่แหละเฉยมาตะแกนามเมจีเนี่ยมเทจีนี่เสวาเสียนเนี่ยมาปะถ่าราชื่อเลยป่ะไอ้เสวาก็ดูฤดงซอสินตาริบุตรราเนี่ยสิมามอกกลานเนี่ยสิมากัตตวาเนี่ยโหตะแกนามเมจีนี่เนาะทีนามเมฤดูสินท่าราจีโลษิยไอ้คิกก็เอมตะมาอภิญญาตาอภิญญาตาธีราโลษอตะแกกูอลนเทญชาจ่อจาเนี่ยมเทเมียจีนี่ ရှင်သာရိပုတ္တရာရှင်မဟာမောကလံရှင်မဟာကတ္တဝါရှင်မဟာခိသနာအလုံးသိတဲ့အတိုင်းရှင်သာရိပုတ္တရာတို့ဆိုတာလက်ရရန်တကယ်ဒိဋ္ဌိကျပညာပညာထက်မြက်တဲ့ပုဂ္ဂိုလ်ရှင်မောကလံဆိုတာလေဒီတမာရိကျင့်စဉ်ဘက်မှာတကိုးရာမှာဒိဋ္ဌိကျပြန်ပဲရှားတဲ့ပုဂ္ဂိုလ်တခါတတိယရှင်မဟာကတ္တဝါဆိုတာဒုတင်နဲ့ပတ်သက်လာလို့ရှင်သူမတူအောင်သူမိအောင်သူကမကျင့်နဲ့ ရှင်သာရိပုတ္တရာတို့ရှင်မောကလံတို့လည်းသူ့အဆင့်မိတာမဟုတ်ဘူးဒုရင်ကျင့်တဲ့နေရာမှာသူကတော့အကြောင်းမှာတသလုံးနေပြီးတော့ဒုရင်ဆောက်တည်သွားတဲ့ပုဂ္ဂိုလ်ကြီးเนาะအဲ့ဒါကြောင့်မို့ရှင်မကတ္တဝါကလည်းဒိဋ္ဌိခြေပဲနောက်တစ်ခါရှင်မကိစ္ဆာနာဆိုမျိုးရိုးကလည်းအမှန်တမ်းမြင့်တယ်ပညာကလည်းအမှန်တမ်းထက်မြက်တယ်သူကသူထက်မြက်တာဘယ်လိုဟာတော့ဆိုရင်ဒီမရှင်းလင်းတာကိုထပ်ပြီးတော့အကျ
sana sora. Juga le madama chore di yasobia ajen ho tha lo shin ajet twin na le chin shin ma kisana o me cha tu shin pya de ka ma po pi lo phi phi son son na le cha de de naw de ka shin ma kutthi ka tu le be san myin ne ga be madama pinya do de tu ga sait khu madama kaung de pokko do me kon ni ko shin thari buddha ko a mye ran me kon me de ko lo be di ko lo Shema Kutika mehre mehoni miyaji shiri. Shema Kutika aru di Shantari Bhaktara aru Trishun Sunui mehoni ha. Di Mahaviran la tau dolu Trishato di mehlai pshelai mehlai pshelai tau di ma. Di Shema Kutika mehoni chuzo weh tuha.
Dan mereka mereka ada surat tamam mereka pokok mahu, tamam pokok mahu. Tu ya siku kau nu mereka ni tu mereka ni. Era jawab lo tu alaibeh siku setan kau ni ni apa? Cucun temi ada pokok tu. Nada kajaro si mahakapina. Dah kapina begini ni nozaru nozar dewiro surat di salan ni aro nabu jawab alaibeh. Em dah mac tu alaibeh bungu cide begini ya dewiro. Tak nak bawa uang lah. Emda mah ini sesi tiri ni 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 dah dapat gaji tuah, no? Alam eh tiri ni ni ini cahaya ni dek. Tengah jahat naji, cincu saya kau ni dapat gaji tu upset depo. Or nabi lo betul orang soi. Si mahasounda, si dari bodra ni lo, si mahasounda. Or nampak ajar betul orang soi. Si nuroda. Ya sabjana ni go wangai dore. Tiba sekhu yama tujuan temyat depoku. Asin, temari guen zabiro. Sejawala great trauma, sejawala trauma sihir, sejawala trauma sihir terwari uci ni depoku. Alun cibi pionai depoku. Tiba sekhu ma tujuan temyat depoku tu. Sen nuroda. Nara kasen sen yiwarar. Dah sen dari putra ya niro engezo. Sharore mahwe mieran terindah lu, tu kerida wania sharo mani de sinji buran lu so. Kena ni juga lima inau cakar, kena ni juga mah, no inau cakar ni kama. Di menglabwe pian lade cima, cuci labi lo tengah wadah tu kap, no menglabwe ani cuci lama cuci labi lo tengah wadah. Pabelo ronsero, mibarega senari bodraga sabi lo tu. Nikori hatengang wuwu tuar, mohon naya orang sebira, ngengeli re inang cara tu. Ero inang cara tu le, lang le jau jau, aima cepi tuan biro, doa jau masih re jahani si kolong biro tengang wu tuar, ngengeli kono ni juga masih dire tu. Era ga senyi berat. Oh, nauta kaca ro, betul ro sro, nausau seba jau ga se ananda. Dah, saya nak nara, mesti dia pukum sih, no. Itu re ngadhan jabi lo. Ya sabja aku lo cuci pusu re ni amara tujuan ni pukul lo. Tiga ni pilihkan doriku, pilih lo dulu. Tengguin, cina guin jana. Saya nak naya cuci suri, saya nak naya cuci tiari lo dulu piawa. Tuh miaji mata bi lo. Piaya tiarori, macam piawa, tingting lagi lah. Tanya bu, bi lo. Atu apa sih? Si anak naga itu beri kita bocci nyorong so, beku ni dia bocci nyorong. Tada naga bawa ma beku ni dia wen-wen ya ah, beku ni tada naga bola ah, si anak naga sok pira. Ya sabja kata, tahun yang dah nyemi dah, tahun yang dah tak mahu nak nyen dah, no, cuci nyen dah dah lupa awak. Era itu meja ah sok pira. Nausau ma, pihak tinggal meja ah sok dan ini sok dah tuhan. Tu ye sabun sabunia, mana mana lima panen tu. Ya sabia, tadi menyah sabun dah tu. Sekarang biar cuan jenil, udah lu biar jenpiu apa boh, no? Ada lu sabun lu, begu ni dah dana pola lu. Nampai mah begu ni caw ni kan? Siapa nana ya yudu, kugu re sure, mata leri dah si depo. Nampai mah begu ni dia kugu jah. Siapa nana udah ke Yesus sendawa ni ne, kugu atajar eh. Kau pola ni dia kajaro. Tengah dede je, tenshare bagus jadi. Ada lu bagus jadi ni, ya sabya ha, terendah uni lo. Eri kau sah mati jadi ha, tangan ngeliri gitu lo. Seba desu, apaan sedesu, apa tuh sedesu, apa li sedesu, tiari u senlem biro hobi aja. Hobi orang ide ya kahaja lo, tadah. Tadah na bang wen lah kasa, jangan geliri ha. Terus hobi orang itu ya bang. Ayo ya biro. Kemudian bawa na cincin cukup atau yang, tau mau tanya na yang. Terus mah, tila masih dire pukul, tila si lara, tila si bida pukul dia. Tapi tak cincin ni, awam yang cincin lara. Tapi tak cincin awam yang cincin ya ni biro. Wibadana cincin awam yang cincin ni. Nausu mah. Wibadana cengangan ni, toda bangsa jari, negara bangsa jari, naga bangsa jari. Tahu sahaja bahaya orang so,
Pobabara witita sanandi ularam pobabara witita. Desende desen shigane medu tu chare ane tamyoriu yoshi tojane lepyo. Dekajaro medu chara shi dide no. Shida batamada ka wenle baam tu batamada shi wenle medu. Dudia saya zakan wenle le baam tu malawu. Tadia saya zakan wenle baam baam medu usui ena tu rama kau no. ทุเรซอปุพพปราวิเตตาซาปฐมเวนงะดีเส้นทุติยาจายดีเส้นเนี่ยเมียนทวาบิตัตติยาเวนะกะดีเส้นเนี่ยเมียนทวาบิซอโกกูอิเช่นเมียนๆเมียนๆลามาทุเรหลุเปียวล่ะเนาะอะกูซาเบกะเปียวเดอุลารันปุพเพนาปราวิเตตาซอปุพเพนาปราชีฆะเนี่ยมะดูชีฆะเดทุชนลาเด Now, two chaja di bola re lu di lu biora ta sen bi ta sen. Uma me to da fangani da gara bi kam shen da a yeng a to da fa. Ku to da da gara kam shen to da so tu me to aula. Di lu so da da gara gani na kam shen to da na gani ya na shen to da so. Da mula ga de tu to da re so de te be mi u biora. Ere lu ya ni u so ma ton den lai de ya ka jara. Tu chaja di mi a i bola re ta nga be ta te ma. ထူးခြားချက်တွေပေါ်လာတဲ့အခါကျတော့မြတ်စွာဘုရားကအဲ့ဒီလိုထူးခြားတဲ့ပုဂ္ဂိုလ်တွေဖျားရှိမှထိုင်းနေတော့အလုံးဟာတိတ်စိတ်ငြိမ်သက်နေတာတုတ်တုတ်မှမလှုပ်ဘူးအလုံးငြိမ်သက်နေတယ်တကယ်ကိုကြောက်စင်းမှုတွေလို့ငြိမ်နေတဲ့အချိန်မှာမြတ်စွာဘုရားကကြည့်ပြီးတော့ဘာပြောတော့ဆိုတော့နော်မြတ်စွာဘုရားအမိန့်ရှိတဲ့စကားလေးဒီတန်ဃာတွေကိုကြည့်ပြီးတော့ဒီသတင်းညွှန်လာပြနေပါ ตัวบาပြောတော့ဒီယဟန်นี่အချင်းအလွန်လွန်ကိုကျင့်နှက်ဆရာကောင်းတယ်ငါကြည်နူးလိုက်တာသူတို့ရဲ့အချင်းတရားတွေဟာအမ္မတမကောင်းတယ်ပြည့်ပြည့်စုံတဲ့အချင်းတရားတွေဖြစ်လို့ငါအားရနှစ်သိမ့်မိတယ်လို့တန်ဃာတွေကိုထုတ်ဖို့ပြောတယ်ထုတ်ဖို့ပြောပြီးတော့မြတ်စွာဘုရားတိုက်တွန်းတယ်ဘာတိုက်တွန်းတော့ဆိုအခုချိန်ကစပြီးတော့တဲ့အားလုံးယဟန်นี่ချက်သားယဟန်တို့ မရသေးတဲ့မဲ့ဖို့နေပါမရသေးတဲ့အဆင့်ရဖို့เนาะမျက်မှောက်မပြုတ်ရသေးတဲ့တရားတို့တရားမြတ်တွေကိုသိဖို့เนาะဆက်ပြီးတော့စူးစမ်းကြအားထုတ်ကြတရားမဟုတ်ဘူးမြတ်စွာဘုရားအဲ့ဒီလိုခေါ်တာအဲ့ဒီကိုယ်တော်ညင်းနေတဲ့အချိန်လေးပါเนาะငါကျင်နှက်လိုက်တာတဲ့အခုလိုညင်းသက်နေတဲ့ပုံကိုယ်တွေသူတို့နေပုံနေနည်းချင့်ပုံချင့်နည်းကိုကြည့်လိုက်ရင်အားရစရာကောင်းလိုက်တာဒါကြောင့်မို့လို့တဲ့ မရသေးတဲ့တရားတို့တရားမြတ်တွေရအောင်เนาะမျက်မှောက်မပြုတ်ရသေးတဲ့တရားတို့တရားမြတ်တွေမျက်မှောက်ပြုတ်နေအောင်ဆက်ပြီးတော့စူးစမ်းအထောက်ချပါလို့မြတ်စွာဘုရားတိုက်တွန်းလိုက်တိုက်တွန်းပြီးတော့မြတ်စွာဘုရားဘာပြောတော့ဆိုခါတာဝဋ္ဌိပြေကိုမှာဒီနေရာမှာပဲဆက်ပြီးတော့သံဆောင်မုံးလာပြီနေတိအောင်ဆက်ပြီးဒီမှာနေမယ်ခီးမထွက်သေးဘူးဖရာရဲ့ထုံးစံကပဝရဏပြုတ်ပြီးလို့ရှင်ခီးထွက်တာခါတိုင်းဆို ตระเญจุลาภีนี่ปวารณาปุบปี้เนี่ยเมษวะพยาขี้ถั่วขี้ถั่วปี้ဆိုတော့အချိန်မှာဖရာလက်ခီးထွက်ပြီဆိုတော့ဟိုနေနေဒီကနေတန်ဃာတော်တွေအကုန်လုံးကလည်းအရှိုးရှိုးရောက်လာကြခီးသွားတာအမတမတ်များတယ်တန်ဃာဘာလို့လဲဆိုဖရာရှိတဲ့စီကိုလာပြီးတော့ဖူးကြယောက်ကြလာဖရာတရင်နားထောင်နေကြလာမြတ်စွာဘုရားပဝရဏပြုပြီးပြီလို့ကြားလိုက်တာနဲ့တပြိုင်နက်နေတန်ဃာတွေကဆုရောက်လာကြတာတာဝတိ ဆုရောက်လာတဲ့အခါကျတော့တန်ခါရဲ့ထုံးစံဘာလို့ဆိုကိုရောငယ်တွေကအကြီးတွေလာရင်နေရာဖယ်ပေးရတယ်ဝါရဏပြုတ်ပြီးအကြီးလာလို့ရှင်ဝါရင်းသာနေခွင့်ရှိတာဝါကျွတ်လို့ပဝရဏပြုတ်ပြီးတာနဲ့ကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်တွေလာရင်အကုန်နေရာပေးရအဲ့တော့နေရာပေးရပြီဆိုကြတဲ့ကသူတို့အနေထိုင်နေရာပြက်လာတာဟောတရားသားတွေတက်ဖို့ရအတွက်ဝေယဝိစ္စတွေများလာတယ်နေရာတွေရွှေ့ရတယ်ပြောင်းရတယ
pengwaranaku sengan thalai ume sobiro. Pengwaranah mabiu dewi ne, pengwaranah tengah halu kore. Pengwaranaku piambiro sengan thalai tu bo. Wini masih de. Pengwaranah terenyo labi ne pengwaranah piu ame sa mabiu dewi ne tsamu labi tiang piang kiri metro bene sana. Eri lu pengwaranah sengan thalai belu boguri dua sengan haru so. Daya amatu de boguri dua di kuenye mabiu. ตยาอาถุบิรตยาธารีตะปี้ผิดนี่เดปกุรีด้วยแหละที่ควรยิไม่ไปเผลอปกุรีด้วยไปล่ะเนาะสุตยาอาถุเลสะ
Wipadana nyang liya nu dire, tamari liya nu dire, sheo saloma, joshi me sore, poko muri dwe, a chain bede dwe. Dahaba dama dwa wacha dawe, no? Kucheng kii dwa lai lo shen, truye, a ne taria, gom pia dwa lai. Dawum, ba pia po dwe, nya swa pia, sapi ne bede dala. Era go puara na tenga halo kore. Sapi ro ne bede laida. Era dza mo la vi ne go, she dwa belo korong so. Kombu ti ide. Kamu di sura, kamu dera jani puan biru, jawabane puan ya dilu, dulu sura. Satu mati ni mule la, tersamun lah mule la, nausoni pade po. Pemane ini ane la, tabu nyemtu, nyamabiga la ga, la sura ko anak khusi dulu mata, kau ingin ngomong la ya, jatung se la ya, anak khusi. Kong yin bawa laga sanda, sanda, siatong se laga mata, mata lo kore, la, mata ne mant ne do katsen se me, no, ero siatong se ka la, kong yin bawa sanda la, pamata gama na kuzo longu la lo we kore, ero la lo kore ka jaro, la bi lo biore ka jaro, o senda chi. ยะตงเซลากะมะปี้ได้อูสังฆายะเพศิติเปี้ดาบดุปี้ตัวรองซอก้องเกงกะลาจี้ปี้ตัวหอกะถ้าจังมุลุลูนาซิสเต็มลุขอเดก้องเกงบงกะลาโกฉิปี้รอแจกกะเร็งลุถ่าละปะมาปี้อ่ะก้องเกงกะลาโกฉิปี้รอลุถ่าละมุลาจี้เนซุนโลชิงก้องเกงกะลาเวปี้ได้เดยะตงเซลากะมะปี้ได้อูเดสังฆายะเพศิติเดถ้ากะปะมาปี้กะนี้สนิท โอ้ไอ้เนี่ยนั่นไงพญาเล่แท้จ้ะเอ้อหลุหมอบกาวเงินก็เลยไปลากะลาปี้เลยยะ3เซก็เลยปี้เลยทีละซุนโหลล่ะเนาะยะ3เซเลยปี้ตัวเลยกาวเงินก็เลยลาปี้เลยตรุลาปี้ขอราหาอะคู่ก็มาปี้ลากวยขอราเนี่ยตั้วตุเลยพอลาซ้านสังฆายะก็ลากวยตรุโหลจ้ะแล้วไอ้ปုံล่ะဖြစ်တယ်အဲ့တော့အတိအကျဖြစ်တာပေါ့ပမာပြေကတော့အတိအကျမဖြစ်ဘူးလေ ဆောင်းရာသီအတွက်မဲ့ဆိုရင်ဘယ်ကစအတွက်တုံးဆိုတဇောင်းမုံလာပြီကြောတည့်ရနေကနေပြီးတော့တပေါင်းလာပြီအထိဟောလာပြီကြောတည့်ကစအတွက်ရနှွေဥရာသီအတွက်ချက်မိဆိုရင်တပေါင်းလာပြီကြောတည့်ရကနေပြီးတော့ဝါဆိုလာပြီနေအထိမိုးရာသီကိုအတွက်ချက်နေခါကျတော့ဝါဆိုလာပြီကြောတည့်ရနေကနေစပြီးတော့เนาะတဇောင်းမုံလာပြီအထိလို့ဒီလိုအတွက်နေရလားတဝက်စီပါနေတယ်ပေါ့เนาะအိန္ဒိယထုံးစံဆိုလို့ရှင်အဲ့လိုမပါ ဒါကြောင့်မို့လို့တဇောင်းမုံလာပြီနေသည်မိုးလေးလာရဲ့အဆုံးလို့သူလို့ဆိုတာဇောင်းမုံလာပြီဟာမိုးလေးလာရဲ့အဆုံးဟုတ်တယ်လေမိုးလေးလာအဆုံးတာဒါတော့မုံလာပြီနေဇောင်းမုံလာပြီနေမှာအဆုံးတာပဲအဲ့တော့ဗမာပြည်မှာကြတော့ဇောင်းမုံလာဆန်းဆန်ငါးရက်ကိုတပေါင်းလုံးဇောင်းမုံလာပြီနေခေါ်တာကိုအဲ့ဒီအချိန်ထိအောင်နဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကငါဆိုင်အောင်မယ်ခီးမထွက်သေးဘူးလို့ဆို ยัสสะพะยากะปวารณามะปิฏิเตหุขี้ไม่ถั่วเตหุโหลเลยตระเญจาหยอเปกุรอมะตาวะทิปิหุมะลาบาบิลุรุนซอปวารณามะปิฏิยินลาลุไม่หยอดเนาะพะยาชิณีเตเรซอดิกุรอริมาแล้วเวอขွင့်เยอะชิณีเตเรอะริอิตวินดิเปญกุรอริเวนลายินเนียเป้จิมาเป้มะเป้จิณีลุหยาเตรุก็วาซออุกระเนลาราวาจ่วยินเนาะตรุตรุปั่นสั่นกวยอ่ะส่งตัวไปไม่หยอดเนาะ เยสิกว่าไปดูเปล่าดาวินิสิกาเนาะปวารณามาปิ่มะชินตรุก็ดีเจ้าหมู่เนียอยู่ท่าดาเตนาตะเนกขาหะโลขอเลยเจ้าหมู่ตรุณีถ่ายกล้วยยะท่าดาไม่ส่งได้ไม่ส่งชုံได้ปวารณาปิ่ไล่ท่าเนี่ยเดียวกันเนี่ยกูจะจีดาลายเผ่ไปอ่ะ तू ไม่ไปหนอไอ้จ๋าเอ้อแล้วสีกันสิดิบ่าวแล้วรู้สึกตังค์กะจองนี่เว้ยสิเอาไอ้คิกะเอ้กาวมีเมษะพยาก็เอ้อแล้วสงสัยมั้ยสุบิ๊ดสงสัยนี่ไล่ได้อาคาจ๋าเนาะคนน่ะก็ไม่เทจี้ดิก็ยะหันนี่ก็เตียฮ้อจ๋าเลยเตียฮ้อจ๋าเสบาตะสุปานะเสตะสุ 30 ตะสุ 4เสตะสุซ้อมว่าอ้อว่าดะติ๊นๆแจ๊ะๆปี้พี่แล้วกรรมฐานอัธุฏฐะกูจี้จักไล่ได้อาคาจ๋าเนาะดิกุรอริหาเตียรุเตียเนี่ยคนน่ะเสียะเนี่ยไม่ดูเว้ยเนี่ยทุ่ฉုံพี่แล้วยะละจ๊ะพะ
อนาคามะภิญตะกะระกามะภิญอเนซงตอดะบันဖြစ်จาเรเอริลุตะซองบงละภิญนี่ยောက်เตอะคาจาတော့ละภิญนี่ญาจีมาลาตาเรถั่วปี้တော့ยัสสะพะยาทะคิงโกรมะยะกะลืนเมมาถ่ายเนี่ยพะยาถ่ายน่ะเนี่ยตะใจเนี่ยตังฆะภิญตะกันเลยพะยาโกยัมปัดปี้တော့ลาถ่ายเนี่ยเอริเฉยมายัสสะพะยาตังฆะริโกฉิละตังฆะริหะอะมะตะมะใหญ่เต ใส่ๆเกลียวดูว่าสกามะเปียวเวเนี่ยนะพญาเยตะบี้ตาฤเยใหญ่เต็มหมู่อ่ะอล้นอ่อนอ้อเสียก่อนนะดาโกตริฐาไม่ได้ปกโกอ่ะบดุร้องสวยก็ตะละเมญีอ่ะตริฐาไม่ได้ยัสสะพญาโกตะคาชอกพูได้มิ้นซูยาตาปยิตัตแท้มาอ่ะตะบี้တော့ปยิตัตดิตะบี้တော့สกาเปียวลุษิญวุ่นๆปี้တော့เปียวจ๋าเลยเด้เนาะบะยินเมมั้ยลุเปียวหิน อมัตเตยวนๆเปล่าได้ทุกข์พญาก็เปล่าเอ้อพญาจีก็เปล่าล่ะงาเปล่าน่ะซ้องออนหน้าทางอย่างอมินุงาสกาเนี่ยวนไม่เปล่าเนี่ยสรว่าไม่อยากรู้เด้วนๆเปล่าได้สิจ๋าเลยยัสสะพญาจ๋าတော့ไอ้หลุหมอบูเด้พญาเตียฮ้อนี่ได้เฉยมาบดุมาวนพี่တော့ไม่เปล่ารู้เด้ไม่เปล่าอยู่เนี่ยไม่กล้ารู้เด้ไม่ตอดะซะช้องหั่นไล่ยังดอกอนันตากูတော့ก็ตะดองนี้เนี่ยตั่วพี่ตะติเป้เด้พญาเตียฮ้อน่ะตึกๆนี่หลุตุโกไรเมียนแก่เด้ปอนเด
How dare be ye may matter ye om low night, I see. Yama be any day, I let me no mini jang jabu jalebe. Mino mini and a lenu to video. Tinia gowne loop your air kajara. Yomini ufu langa. Hunia po gownan so be yen lebo at jobi lenu to your day. Eddie jar of mino mini a babio also. Mino mini a. Mafolai. Did langa, but do toga at a mendi alas. Mino mini a do kindness lane, do pure. No? Ero, Eddie Langa, Menomini, a piga, Tayawri, Shubu, me, Yendo, Mini, Suraga, the Ufulaye, a pay, Eddie, Yendo, a Majigo, Payinga, say so bido, Nayan, your mama, Kazanero, my Yembago, Lana, Tobido, Jango, Galo, Puen, Bidega, do a long objecta. Yes, I said, look, Eddie Lou. Dilanya, Napola, and Blue Torres Lano Mendila. Two pay Torres Lani or Ais Lani at Toka, maybe. Nabiora, like Vido Mabione, so we don't Jenkaya did it, no? Edelu. Yes, Obia, pay that jano. Edelu, Mahobu, Evendama, you did it, Lizare, Yes, Obia, Shima, Loma, the Gamma, and Yain that. Edda, the and Obsichard. Ediva. Tangaroria alone yang the beetle needed chain lima. Yes, of Yaga, Tangaroriu chibido. Pabioronzo Chetayan ure Tipi that hair. Emadama di a puerie, a pieni, Emadama kenne. Tekeku, a netta rapide, be that pain. A kari mababu bonnie. Tipi daha, a car kenne, be that. Savasolosin, a coma babu, a nichi, a sampede, Savarema, a sampede, Savare jibe, a sampede, a coni, Savamu mababu, Tibieda, the gego, a netara, si de beta babe, look. Yes, of Yaga, one year one that pure beetle. Tibieda mu bore. No. Ahu nea, Bahu nea, Deki nea, Insani Gerania, and Notran, Bunyaket and Locata. Awe ga yu la de, nanga nya ga yu la de, pisi de ne, puso dai de, ei ma e de ri la en jwe bu tha de, ta ke, a mo mya tha de, pisi de ne, jwe mwe dai de, lu dan dai de. Ta so na khu yin nyon pi lo, lu de, a lu myo ko le lu dai de, ku so kaung mu pyu bu ya de, a kaung song thon le myi le phit de so da, di lu tan ga myo ma lo, so pi lo, myat sa bya, chi ma ne. Ha, naw da khu, pyo da ba rong so lo shin. Di lu payita myo bo de. Dilu tangga miu bore, nene luye miya miya yare, miya miya luye, pobiro miya miya yare, swati biye ta miu be. Aba maria biole shire mona, nyau se lela luye, nyau me nyila yare, swala. Nene luye miya yare, miya yi luye, miya yi bo yare. A chuchi de, a chau miya sapsa, tru, chimane. Hol nau da kuga, dilu biye ta miu bore, loga ma tui bo yare, ma dan kete. Hode. Allow yin that beer, dinging agent, and be that mule, dribbles, Madame Cat. Dalu, a case I'm who?
တခြားဘာသာတွေမှာဖျားလက်ထက်ကပြပိုက်တို့အစိလကားတို့ဆိုတာစူးညံနေတဲ့လူတွေကြီးပဲအကုန်လုံးเนาะတိတ်တိတ်ဆိတ်ဆိတ်မနေတဲ့ဘူးတယောက်တယောက်ရံဖြစ်အဲ့ဒါလိုတယောက်တယောက်စပြောင်းလိုက်နောက်လိုက်ခောက်လိုက်နေအဲ့ဒါလိုလုပ်နေတဲ့လူတွေကြီးပဲတဲ့တော့အိန္ဒိယရရနေတဲ့ပုဂ္ဂိုလ်ရှိဘူးတဲ့ဒီလိုဟောတာညာဆောအဲ့ဖျားလက်ထက်ကညာဆောဖျားရဲ့တပည့်ပြည့်ဟိတတိကြတော့အဲ့ဒါလိုမ
mesiu para kokosa celolo cesoso mesiu. Emdama dinye biro nirago cibi biasobya. Dibei damio ha tuyabu emdama kaine ere tuyabu kaine di edweja. Susana blaupe wewe main baum blaupe kwa kwa. Tamendo kule tambiro doa biro cidene bei damio ulu. Tilo biasobya cimana no. Jandangare u ciman biro. Pelo meisi donso. ဒီပိယိတ္တထဲမှာတဲ့ပါမံမဟုတ်ဘူးတဲ့ဒီပိယိတ္တထဲမှာယဟနာပုဂ္ဂိုလ်ရှိတယ်။နော်ယဟနာပုဂ္ဂိုလ်ရှိတယ်။ဒီပိယိတ္တထဲမှာတဂရကံပုဂ္ဂိုလ်အနာကံပုဂ္ဂိုလ်ရှိတယ်။ဒီပိယိတ္တထဲမှာယသောတပံတဂရကံပုဂ္ဂိုလ်ရှိတယ်။ဒီပိယိတ္တထဲမှာသောတပံပုဂ္ဂိုလ်ရှိတယ်။အဲ့ဒါမှထူးချွန်းတဲ့အရိယသူတော်စင်ဒီပါဝင်နေတဲ့ပိယိတ္တဖြစ်တယ်။ဒါကြောင့်မို့လို့ဒီလောက
kamatangu mahoge tangga penyita ma akulu terenjo labi nega daka tasamu labi nega daka tangga penyita ye di tebi tawa kari ye cincan joko atomu ne pate viro sei tanja lu ya sob ya aya paya cimuan sekari pio ni de apai ma ta no e noe jalo shi lu shi di penyita tema pare janda pokuri sura pelu pokuri le. ตรุจิเนี่ยกรรมฐานเนี่ยบากรรมฐานนี่แหละสรว่าอนิเกปโยจาพี่รออานาปานะตติฉิ่นเซ็งကိုမျက်စောပြဒီတုဒ္ဓမှာအကျက်တဝင်းအချက်ပြီးတော့ဟောကြားတော်မူတာဖြစ်ပါတယ်ဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပြိဋ္ဌာန်တို့အာနာပါနတတိတုတ်တန်ရဲ့အနှစ်ချုပ်ဆိုတဲ့ဒီရှေ့ပိုင်းမှာအင်မတန်မှဒီတရားအတိုင်းချက်ချံကြုတ်ကိုအားထုတ်ထားတဲ့ပုဂ္ဂိုလ်ရဲ့အနေထိုင်ဟာအင်မတန်မှကျင့်လက်သိမ်မွေ့ပြ
ပြီးတဲ့အခါကျတော့အမ္မတမ္မစိတ်ထဲကကြည်နူးပြီးတော့ဝမ်းမြောက်ကြည်နူးစွာထုပ်ပုဂ္ဂိုလ်မျိုးတွေကိုအာယုံပြုတ်ယုံနေပဲစိတ်ထဲမှာအလွန်ကြည်နူးရပါတယ်ဆိုတဲ့အကြောင်းမှတ်သားကြပြီးတော့နောက်ရမြတ်မှာအာနာပါနသတိတုတ်အနှစ်ချုပ်ကိုဆက်လက်နာယူကြဖို့ဖြစ်ပါတယ်အေးဒါကြောင့်တရားချက်ခင်သူတို့ဆင်းပြိဿပေါင်းတို့ဘုရားမြတ်စွာကိုရိုရိုင်းဟောကြားတော်မူခဲ့တဲ့တရားဓမ္မတွေကိုမှတ
โกสิโกสิตบอจาพี่เนาะเตยธรรมะโหไล่น่ะจินตုံးหน่ายญาบาสิกုံตติแก่เมตตาปุญญะอะตัตตวะมะสวาเมยังกวาเมยังกวาฉันตาจะบาสิ ตัตตวะมะสวาตัตตวะมะสวาเมยังกวาเมยังกวาฉันตาจะบาสิฉันตาจะบาสิมิตรายีจังมิตรายีจังตองกาภังตองกาภังเมญจัญจะบาสิเมญจัญจะบาสิมิตรายีจังมิตรายีจังตองกาภังตองกาภังเมญจัญจะบาสิ เอสิจัมมาเอสิจัมมาสิจันตาสิจันตาวิยัสสันตะปิบาสิวิยัสสันตะปิบาสิเอสิจัมมาเอสิจัมมาสิจันตาวิยัสสันตะปิบาสิโพลันตะทุกขะปิงกะสะมิตตะปุญญิงทุติงกะมา มโนตระติตะเวตัมปวายันตุทุกขันตะกามิตรปุญญิงตุติงกะมายะคุอคาสุปังปูอะมิตรตะหุยอมอยู่ปะเวงวิลามินิยอญญิญชะยงป้องส่งยะอะเจญญ์ตะเวตันจุเมอุตตงโลสงมะสวาตัตตวะโรอิ
Manodra di mimia pshu sen e jilin di yezen bi tien sen alon di hudo ye ai ni adwen nai. Tukha bengaja sentawara imya cita daya puen lan chanda tukha di hudo kumodra javano di. Hola da wanda semyu umong lule ye jindu wejo pupuenya gondi pshive. Tukha naga le au le de yoshet tembyam bidiri hudo yanano di. Bawa jandu kong so medwe, chayin lai yu ni jak pasi kong nadi.